ဩစတြေးလျနိုင်ငံရဲ့အရှေ့ပိုင်းကမ်းရိုးတန်းမှာတောင့်တင်နေခဲ့တဲ့ဟမ်ဘတ်ဝီလာ၅ရဲ့ကျန်းမာရေးအခြေအနေဟာဆိုးရွားလာနေပြီးမိုးလေဝသအခြေအနေကလည်းဆိုးရွားနေတာကြောင့်ငါးကြီးကိုရေထဲပြန်မျောချပြီးမဲ့အစီအစဉ်ကိုပယ်ဖျက်လိုက်ကောင်းဇွန်လ၁၀ရက်နေ့မှာစီထိုးတက်လိုက်ရတယ်လို့သိရပါတယ်။တာပောက်အရွယ်ဟမ်ဘတ်ဝီလာ၅အထိဟာဩစတြေးလျမြောက်ပိုင်းကပုံမနှွေးတဲ့နေပြင်ကိုရွှေ့ပြောင်းလာတဲ့လမ်းကြောင်းမှာရှိတဲ့စော့တာကန်ချီမှာဇွန်လ၉ရက်နေ့ကတောင့်တင်သွားခဲ့တာဖြစ်ပါတယ်။ New South Wales အမျိုးသားပန်းဦးရင်နဲ့တိုင်ရန်ဒရိတ်ဆန်ဌာနကဝန်ထမ်းတွေနဲ့အခြားလုံအားပေးတွေကဟမ်ဘတ်ဝီလာငါကျမ်းမာရေးကောင်းအောင်လုပ်ပေးကဇွန်လ10ရက်နေ့ဒီရေတက်ချိန်မှာလေတွေနဲ့ကဲတင်မှုစီစဉ်ထားတာဖြစ်ပေမဲ့မိုးလေဝသအခြေအနေဆိုးရွားနေတာကြောင့်ကယ်ဆယ်မဲ့အစီအစဉ်ကိုပယ်ဖျက်ခဲ့ရတာဖြစ်ပါတယ်။ဒရိတ်ဆန်ဆရာဝန်တွေတင်းနှင်းစင်စေတနာဝန်ထမ်းတွေဟာဇွန်လ9ရက်နေ့တညလုံးဝီလာငါကိုစောင့်ကြည့်ခဲ့ကြပေမဲ့ဝီလာငါရဲ့ကျမ်းမာရေးအခြေအနေတိုးတက်လာခြင်းမရှိတာကြောင့်ဒုက္ခဝေဒနာမခံစားရအောင်ဆေးထိုးတတ်ဖို့ဆုံးဖြတ်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဝီလာငါအနေအထားကိုစောင့်ကြည့်နေချိန်မှာကမ်းခြေကိုပိတ်ထားခဲ့ရတယ်လို့သိရပါတယ်။ခမန်းချီဟမ်ဘတ်ဝီလာငါအကောင်ရေး3000လောက်ဟာနှစ်စဉ်ဩစတြေးလျကိုဖျက်ကားကူးခတ်သွားကြတာဖြစ်ပြီးအဲ့ဒီအထက်ကအကောင်ရေး10ရာခိုင်နှုန်းလောက်ဟာတောင့်တင်နေလိမ့်ရှိတယ်လို့ဩစတြေးလျရုပ်သံလွှင့်ကော်ပိုရေးရှင်းကကြေညာခဲ့ပါတယ်။